မင်္ဂလာပါခင်ဗျာအောက်တိုဘာလ23ရက်နေ့လည်2နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ခင်ဗျာကျွန်တော်ကင်းမှုန်ပါရန်ကုန်မြို့လယ်ကောင်နဲ့တန်လင်းမှာရှိတဲ့စစ်ကောင်စီတပ်ဆွဲရာစခန်းနှစ်ခုဒီနေ့အာယုံဝတ်ချိန်မှာတိုက်ခိုက်ခံရတဲ့သတင်းစစ်ကောင်စီရဲ့ဖဲခုံခမရ336တပ်ကို PDF တပ်သား9ဦးကဝင်ပစ်ပြီးတနက်9လက်သိမ်းဆီးလာနိုင်တဲ့သတင်းကြောက်ထုနယ်မြေရဲစခန်းက CDM ရဲတပ်သားကို YDF သောကြောက်ထုအဖွဲ့ကလွတ်မြောက်နယ်မြေကိုပို့ပေးတဲ့သတင်းအဆရှိတဲ့ပြည်တွင်းသတင်းတွေနဲ့အတူမက္ကဆီကိုကမ်းခြေအပန်းဖြေစခန်းတနက်ပစ်ခတ်မှုမှာနိုင်ငံခြားသူအမျိုးသမီးနှစ်ဦးသေဆုံးတဲ့နိုင်ငံတကာသတင်းကိုတင်ဆက်ပေးပါတော့မယ်ခင်ဗျာပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့ရန်ကုန်မြို့လယ်ကောင်စီစစ်ကောင်စီတပ်ဆွဲထားရာကင်းစခန်းတစ်ခုနဲ့တန်လင်းမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်ဆွဲရာနေရာတစ်ခုကိုအောက်တိုဘာလ23ရက်အာယုံဦးအချိန်ကပြစ်ခတ်ခံခဲ့ရပါတယ်။ရန်ကုန်တိုင်းမူတထောင်မြို့နယ်ရှိမဟာမန္တလတရားအစင်မီးပွိုက်တောင်းရှိစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုစောင့်ချက်နေတဲ့ဘန်ကာစခန်းဟာအောက်တိုဘာလ23ရက်အာယုံတက်ချိန်မှာပြစ်ခတ်ခံခဲ့ရတာပါ။အစိုးရပဲတနတ်တန်တွေကြားလိုက်ရတယ်။မနေ့မှမီးကြီးတော့အပြစ်ခတ်ခံခဲ့ရတာတဲ့။အဲ့ထဲမှာကနိလေပဲဆိုရေရောမော်တော်ပီကယ်ရောရှိတယ်ညပိုင်းမှာဆိုရင်တော့စစ်သားတွေပဲရှိတယ်လို့မူတထောင်မြို့နယ်မှာနေထိုင်သူတို့ကပြောပါတယ်လူမှုကွန်ရက်မှာပြန့်နှံ့နေတဲ့ဗီဒီယိုဖိုင်တစ်ခုမှာအဲ့ကင်းစခန်းကိုပြစ်ခတ်တိုက်ခိုက်နေတာကိုတွေ့ရပြီးရန်ကုန်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတိုက်ခိုက်ခဲ့တာဖြစ်တယ်လို့စုံစမ်းသိရှိရပါတယ်ပြစ်ခတ်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးတည်ဆုံတယ်လို့သတင်းတွေထွက်ပေါ်နေပြီးမဲ့လဲမီးစိမကတိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။ဒါဖြင့်တန်လင်းမြုံနယ်တန်လင်းလမ်းမကြီးကိုတင်မောင်မတိုင်နဲ့ဖျားလေးမတိုင်အကြမ်းမှရှိတဲ့စစ်ကောင်စီလုံခြုံရေးစခန်းတစ်ခုလည်းအောက်တိုဘာလ23ရက်နာနဲ့9နာရီခန့်ကပြစ်ခတ်ခံခဲ့ကြောင်းဒေသခံတွေကပြောပါရယ်။အဲ့ဒီမတိုင်တစ်ခုအကြမ်းမှတင်းချိုင်းတစ်ခုရှိတယ်။အဲ့နားမှာသူတို့လုံခြုံရေးစခန်းတစ်ခုရှိတယ်။အပြစ်ခံရတာတယောက်တည်းတယ်ပြောတယ်လို့တန်လင်းဒေသခံတို့ကပြောပါရယ်။နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့မှာရှိတဲ့အကျန်းဖက်စစ်ကောင်စီရဲ့ချီမြန်တပ်ရင်းခမရ336တပ်ဝန်းအနောက်ဘက်ဂိတ်ပေါက်ကိုပြည်သူ့ကာကွယ်ရေးတပ်သား9ဦးကဝင်ရောက်ပစ်ခတ်ခဲ့ပြီးစစ်တပ်ဘက်ကမောင်းပြန်တဲ့9လက်သိမ်းဆီးလာနိုင်ကြောင်းဖဲခုံပြည်သူ့ကာကွယ်ရေးတပ်ဖွဲ့စီကသိရပါတယ်။မနီကအောက်တိုဘာလ22ရက်ည9နာရီခွဲလောက်မှာဝင်ရောက်ပစ်ခတ်ခဲ့ရာကင်းဆောင်တပ်သားအ ਨੇ ဆုံး9ဦးတည်ဆုံးခဲ့တယ်လို့ဖဲခုံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့လူမှုကွန်ရက်စာမျက်နှာမှာမဏိကထုတ်ပြန်ထားပါတယ်။ကင်းမှာတော့ဘယ်နဲ့ရောက်ရှိလဲမသိပါဘူး။ညမောင်နေတော့ဝင်ပစ်ပေးတဲ့စစ်သား9ယောက်ရဲ့တနတ်တွေဘာရီကောက်ပြီးပြန်ပြေးလာတာပါလို့ဖဲခုံ PDF ကောင်းဆောင်ကပြောပါတယ်။စစ်ကောင်စီတပ်ဘက်ကတင်းစီရမိတဲ့လက်နက်တွေမှာ MA3 3လက် MA1 3လက်MA2 တလက်ပါဝင်ကြောင်းဖဲခုံ PDF ကပုံနဲ့တကွထုတ်ပြန်ထားပါတယ်။သူတို့စီကရလိုက်တဲ့လက်နက်တွေကတော့အတော်ကောင်းတယ်ဗျ။ဒီဘက်မှာဓာမျိုးတလက်ဝယ်မယ်ဆိုရင်တင်း90လောက်တော့ပေးရမယ်လို့ဖဲခုံ PDF ကောင်းဆောင်ကပြောပါတယ်။စစ်ကောင်စီတပ်ဝန်ကင်းအဖွဲ့ကိုဝင်ရောက်ပစ်ခတ်သူခဏဦးမှာမောင်းပြန်တလက်တာပါဝင်ပြီးအားလုံးအထိအခိုက်မရှိစုခွာနိုင်ကြောင်းသူကဆိုပါတယ်။ညကလေးကကျွန်တော်တို့ရဲဘော်တွေဘီကင်းရရောက်နေပါပြီ။ဒီလိုမျိုးခုနှစ်ယောက်လောက်နဲ့စစ်တပ်ထဲကိုသွားပစ်တယ်ဆိုတာတော်တော်ရှားပါတဲ့ဖြစ်စဉ်မျိုးဖြစ်လိမ့်မယ်။ဒီလိုမျိုးတပ်ထဲကိုဝင်ပစ်ပြီးလက်နက်ပါရအောင်ယူလာနိုင်တာဆိုတာတော့တော်တော်ရှားပါတဲ့ဖြစ်စဉ်မျိုးဖြစ်လိမ့်မယ်။ဆွန့်လွတ်ဆွန့်စားရတဲ့စစ်တပ်ပေါ့ဗျာ။ခုနှစ်ယောက်လုံးတောင်လက်နက်အပြည့်စုံမပါပါဘူး။မောင်းပြန်ကောင်းကောင်းလေးတလက်လောက်ပဲပါတယ်။ရန်သူအလင်းငှိုက်ကိုဖမ်းပြီးလှုပ်ရတာဖြစ်တောင်းဖြစ်ခဲ့ပါပဲလို့သူကပြောပါတယ်။ဖဲခုံမြို့မှာစစ်စင်ရေးကွက်ကဲမှုဌာနချုပ်အမတ်ခွနိခမရ336ခမရ423 422တို့ဟာမြို့တချမ်းစာနေရာယူထားတဲ့အင်အားအလုံးအရင်ချထားတဲ့တပ်တွေဖြစ်တယ်လို့ဒီတာခံတွေစီကနေသိရပါတယ်။ပြစ်ခတ်မှုပြီးတဲ့နောက်မှာစစ်ကောင်စီတပ်ဘက်ကအနည်းဝန်းကျင်တော့ထဲကိုလက်နက်ကြီးလက်နက်ငယ်တွေနဲ့အဆက်မပြတ်ပြစ်ခတ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာမြို့ပေါ်ရက်ွက်တွေကိုလက်နက်ကြီးနဲ့အချက်30ခန်းညနနာရီဝန်းကျင်ချိန်ထိအဆက်မပြတ်ပြစ်ခတ်ခဲ့တယ်လို့ဒီတာခံတွေကပြောပါတယ်။သူ့လူတွေတည်သွားတယ်လက်နက်တွေပါသွားတယ်ဆိုတာသိတော့သူတို့အပြင်လဲမထွက်ရဲတော့ဘူးမြို့ပေါ်ကိုလက်နက်ကြီးနဲ့ပစ်ကြတာပါမိကြီးတွေကိုတောင်းအောင်ပစ်နေတာလူတွေလဲတညလုံးမအိတ်ကြရဘူးအိမ်တွေလဲပြက်စီးကုန်တာတော်တော်ရှိတယ်ဈေးရှိဈေးနောက်ညောင်ပင်သာအဲ့ရက်ွက်တွေထဲကိုကြတာလို့ဒေသခံတို့ကပြောပါတယ်
စစ်ကောင်စီတပ်ဘက်ကပြစ်ခတ်မှုကြောင့်အရက်သားထိခိုက်တိုက်စုံမှုရှိမရှိကိုဆက်လက်ဆောင်ဆန်းနေဆဲဖြစ်ပါရခင်ဗျာ။မူပြေဖေကုံကုန်းတာဒီမော့စုဒီဘက်ကတိုက်ပွဲတွေမှာတော့စစ်ကောင်စီဘက်ကအတော်ထိနာပါတယ်။စခန်းသိမ်းတိုက်ပွဲတွေကဆိုလက်နက်တွေ၅၀လောက်ထိကျွန်တော်တို့ရခဲ့ကြတယ်။ဒီမှာစစ်တပ်ကအလုံးအရင်းနဲ့အထိုင်ချထားပြီးမဲ့သူတို့တပ်ဝင်ရဲ့အပြင်ကိုတိတ်မထွက်ရဲတော
ော့ကပူပူတိုးလာတယ်။အချို့နေရာတွေဆိုစစ်တင်တန်းကိုတောင်ဒီတိုင်းပေါ်တင်ပေးနေကြပြီလို့ဖဲခေါင် PDF ပုဂံဆောင်ကပြောပါတယ်။စစ်အာဏာသိမ်းပြီးနောက်ရှမ်းကယားနယ်စပ်ဒေသဟာစစ်ကောင်စီတပ်သားများနဲ့ပြည်သူ့ကာကွယ်ရေးတပ်များထိတွေ့တိုက်ပွဲဖြစ်ပွားများပြားရာဒေသတခုဖြစ်ပြီး PDF အဖွဲ့တွေကနေမီစိုးမှုမှုများလာကြောင်းသိရပါတယ်။ဆက်လက်ပြီးတော့မကွေးတိုင်းဒေသကြီးကံကောခရိုင်စောမြို့နယ်ကြောက်ထုနယ်မြေရဲစခန်းကအကြမ်းမဖက်အာဏာဖြေဆိုင်ရေးလှုပ်ရှားမှု CDM ပြုတ်လုလာတဲ့ရဲတပ်သားကောင်းထက်ကျော်ကိုဒီနေ့အောက်တိုဘာလ23ရက်မှာလွတ်မြောက်နယ်မြေကိုဘေးမတိရမခပို့ဆောင်ပေးခဲ့တယ်လို့ရောဒေသကကွယ်ရေးတပ် YDF စောကြောက်ထုအဖွဲ့စီကသိရပါတယ်။အဲ့ဒီရဲတပ်သားဟာပြီးခဲ့တဲ့အောက်တိုဘာလ23ရက်ညပိုင်းမှာ CDM ပြုတ်လုပြီး YDF စောကျောက်ထုအဖွဲ့စီကိုလာရောက်ခူလုံခဲ့တာဖြစ်ပါတယ်။နောက်နောက်မှာစစ်လက်နက်အပြည့်စုံနဲ့တကွ YDF စောကျောက်ထုအဖွဲ့စီကိုဝင်ရောက်လာပါကထိုက်တန်တဲ့စုကြီးငွေကိုပေးအပ်ပြီးတော့အခုလိုလွတ်မြောက်နေမိတော့မဟုတ်ပြည်ပနိုင်ငံကိုရောက်ရှိအောင်ပို့ဆောင်ပေးသွားမယ်လို့ရောဒီတာကောက်ွယ်ရေးတပ်ကကြေညာထားပါတယ်။အကြမ်းဖက်စစ်ကောင်စီနဲ့လမ်းခွဲပြီးပြည်သူလူထုနဲ့ပူးပေါင်းလာတဲ့တပ်မတော်သားတွေနဲ့ရဲတပ်ဖွဲ့ဝင်တွေရဲ့အကျူးခံစားခွင့်ကိုပင်စင်အထိပါတာဝန်ယူမယ်လို့အမျိုးသားငင်ခွေရေးအစိုးရအင်ဇိုဂျီကပြီးခဲ့တဲ့ဩဂုတ်လ23ရက်နေ့မှာကတိပြုကြေညာထားပါတယ်။နိုင်ငံတကာသတင်းအအနေနဲ့မက္ကဆီကိုကမ်းခြေအပန်းဖြေစခန်းတနပ်ပစ်ခတ်မှုမှာနိုင်ငံခြားသူအမျိုးသမီးနှစ်ဦးတည်ဆုံတဲ့သတင်းကိုလည်းတင်ဆက်ပေးချင်ပါတယ်။မက္ကဆီကိုနိုင်ငံကာရေဘီယံကမ်းခြေအပန်းဖြေစခန်းကစားသောက်ဆိုင်တစ်ခုမှာတန်တရားဖြစ်ပွဲဒုစရိုက်ဂိုင်းဝင်အချင်းချင်းပြစ်ခတ်မှုမှာနိုင်ငံသူအမျိုးသမီးနှူးသေဆုံးပြီး3ဦးတရားရရှိခဲ့တယ်လို့အာဏာပိုင်တွေကအောက်တိုဘာလ22ရက်ကြာသပတေးနေ့မှာထုတ်ပြန်ပြောဆိုခဲ့ပါတယ်။သေဆုံးခဲ့တဲ့အမျိုးသမီးနှူးဦးဟာဂျာမနီနဲ့အိန္ဒိယနိုင်ငံသူတွေဖြစ်ပြီးဒဏ်ရာရသွားသူတွေကတော့ဂျာမနီနဲ့နယ်သာလန်နိုင်ငံတွေကဖြစ်တယ်လို့ကွင်တနာရူပြည်နယ်ခရိုင်ရှေ့နေချုပ်ယုံကဆိုပါတယ်။စင်းပြာရောင်ရေပြင်တွေနဲ့ရှေးဟောင်းမာယာလူမျိုးတွေရဲ့မျိုးပြအပျက်စီးတွေကြောင့်နာမည်ကျော်တဲ့တူလွန်မျိုးဟာနိုင်ငံရဲ့ထိတ်တန့်ကဘာလက်ခီးတဲ့စုံမတ်ဖြစ်ပေမဲ့ပြိုင်ဘက်ဒုစရိုက်ဂိုင်းတွေအကြားနယ်မြေလူစစ်ပွဲကြောင့်ခြောက်ချားခဲ့ရပြီဖြစ်ပါတယ်။ကနူးစုံစမ်းစစ်ဆေးမှုတွေအရဗိုလ်ဒူးနေညာပိုင်းကပြစ်ခတ်မှုဟာမူရစေးရောင်းဝယ်မှုနဲ့ပတ်သက်ပြီးဒုစရိုက်အဖွဲ့နှစ်ခုကြားကတိုက်ပွဲတစ်ခုဖြစ်ပါတယ်လို့ခရိုင်ရှေ့နေချုပ်ယုံက၎င်းရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။သေဆုံးခဲ့သူနှစ်ဦးအနက်တဦးကအခင်းဖြစ်နေရာမှာတင်သေဆုံးခဲ့တာဖြစ်ပြီးတဦးကတော့ဆေးရုံရောက်မှသေဆုံးခဲ့တာဖြစ်တယ်လို့ဆိုပါတယ်။သေဆုံးသွားသူတွေဟာဒုစရိုက်သမားတွေနဲ့ဆက်နွယ်မှုရှိတာမတွေ့ရကြောင်းအပြန်လန်ပြစ်ခတ်မှုကြားမှာညက်သွားတာဖြစ်ကြောင်းတနက်သမားတို့ကိုဖမ်းဆီးနိုင်ခဲ့ပြီဖြစ်ကြောင်းတူလွန်မျိုးတော်ဝင်မာစီယာနိုဒီဇူးကမိုင်လနီယံရုပ်တံကိုပြောကြားခဲ့ပါတယ်။တူလွန်မျိုးဟာမူးယစ်ဆေးရောင်းဝယ်မှုနဲ့ချိန်ချောက်ငွေညှစ်မှုတွေလှုပ်ဆောင်တဲ့ပြိုင်ဘက်ဒုစရိုက်ဂိုင်းတွေရဲ့အကြမ်းဖက်မှုတွေကိုအကြီးအကျယ်ရင်ဆိုင်နေရတယ်လို့မျိုးတော်ဝင်ဒီဇူးကဝန်ခံပြောကြားခဲ့ပါတယ်။မက္ကဆီကိုနိုင်ငံဟာမူရခိုင်အချင်းချင်းသွေးချောင်းစီးတိုက်ပွဲတွေနဲ့အကြက်ဆိုင်နေတဲ့နိုင်ငံဖြစ်ပြီး2006ခုနှစ်ကစလို့အစိုးရကစစ်တပ်ကိုတုံးပြီးမူရတိုက်ဖြတ်ရေးစစ်ပွဲဆင်နွှဲခဲ့ပြီးနောက်ပိုင်းလူ3သိန်းကျော်တေဆုံးခဲ့ပြီးဖြစ်ကြောင်းသိရှိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်လို့တူလွန်မျိုးတော်ဝင်မာစီယာနိုဒီဇူကာအာမဲလ်ကအခုလိုပြောကြားခဲ့ပါတယ်။ Son temas de pues de la delincuencia organizada queဒါရီယာအချင်းချင်းပိုင်နက်နယ်မြေအတွက်တိုက်ခိုက်ဖို့ကြိုးစားတဲ့အုပ်စုဖွဲ့ကျူးလွန်တဲ့ရာဇဝတ်မှုတွေပဲလို့ကျွန်တော်ယူဆပါတယ်။ဒါပေမဲ့အခုဖြစ်စဉ်နဲ့ဘာမှပတ်သက်မှုမရှိတဲ့လူနှူးကိုထိခိုက်သွားခဲ့ရတယ်။တိတ်ကိုကန်ဆိုးတဲ့အဖြစ်ပါပဲ။ကျူးလွန်မျိုးမှာဒီလိုအကြမ်းဖက်မှုမျိုးကိုစုစည်းညီညွတ်မှုရှိရှိနဲ့တံပြန်တိုက်ဖြတ်ဖို့လုပ်ကိုလုပ်ရပါမယ်။ညှိနှိုင်းမှုလုံးဝလုံမထားသလိုကျွန်တော်တို့ဘက်ကလှုပ်ရှားရှိတာကိုပြက်ပြက်သားသားလှုပ်သွားမှာပါ။မီဇီမာရဲ့အော်တိုဘာလ23ရက်နေ့လယ်နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြန်မာပြည်သူပြည်သားအလုံးစိတ်အေးချမ်းသာခြင်းကိုယ်အေးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ